ိုင်းမြန်မာနယ်စပ်ကိုရောက်နေတဲ့ဂရင်းနီစစ်ဘေးရှောင်တွေရဲ့လက်ရှိအခြေအနေသူတို့တွေနယ်စပ်ကိုထွက်ပြေးလာရတဲ့အကြောင်းလေရင်ကနေဘုံကျဲတိုက်ခိုက်မှုမခံရခင်နဲ့တိုက်ခိုက်ခံရပြတဲ့နောက်ပိုင်းအခြေအနေစိတ်ပိုင်းရုပ်ပိုင်းနေထိုင်စားတောက်ရေးအဆက်ဆက်အရာဒုက္ခရောက်နေကြတဲ့သူတို့တွေကဘာတွေကိုတောင်းဆိုနေကြပါသလဲတိုက်ပွဲတွေရဲ့နောက်ဆက်တွဲစုစုတွေကိုလက်တွေ့ခံစားနေကြရတဲ့ဂရီနီစစ်ဘေးရှောင်တွေရဲ့ဘဝအကြောင်းကိုတော့ငင်းချင်ရေးအတွက်ဖက်ဒရယ်စီစဉ်ကနေတင်ဆက်ပေးထားပါတယ်။ကျမနာမည်ဒေါ်လာလောက်ဝင်လို့နော်။ကျမဒေါ်လာခွန်နေလာရဆင်းဖြစ်တယ်။အဓိကတော့ကျမရွာမှာနေလို့မရတော့ဘူးနော်။အဲ့လည်းနေကြည်လဲကြားပဲအိမ်ဒီလဲဘောနော်ဟိုလည်းနေကြည်ကြီးထီလို့အဲအဲ့လိုမျိုးနော်အန်ဒီရဲ့ကြောင့်မို့ကျွန်မတို့လာရချင်းဖြစ်တယ်ကျွန်မမိသားစုဝင်ကသူဟိုသူမိဘမပါတာတယောက်ပါတာဘောနော်ကျွန်မမိသားစု၅ယောက်ကျွန်မမျိုးသားမပါဘူးကျွန်မမျိုးသားနင်တို့ပဲသွားလိုက်ဘောဟိုဘလဲစပါးတွေပါတယ်ရိုက်တိုင်ပြီးမှလိုက်လာမယ်ပေါ့ကားနဲ့ဆိုတော့နင်တို့စိတ်ချရတယ်ပြောတယ်နောက်ဆုံးတော့ဘာမို့လမ်းပိတ်တာနဲ့အဲ့ဒါအားခက်ခဲတယ်။ခြင်ကလည်းကြိုက်တယ်၊ဆောင်းလည်းမပါဘာမို့ဘုံမပါတာ။ကားနဲ့သွားတယ်ဆိုရင်ဘာမို့မပါဘူး။ကျမလာတဲ့ချိန်တော့ချစ်ချင်နေမလား။ကားနဲ့လာတဲ့ချိန်တော့ကိုဗစ်တအားဖြစ်တဲ့ချိန်ကျတော့လမ်းမဆို9ရက်လောက်ကြာတယ်။သူများချစ်ချင်နေရှောက်အောင်တော့3-4ရက်နဲ့ရောက်တယ်။ကျမကကျတော့လမ်းမဟိုမြောင်းတဲ့အိတ်ဒီမြောင်းတဲ့အိတ်ပေါ်တော့အားခက်ခဲတယ်။ကားနဲ့သွားရဲဆိုပေမဲ့ကားတရက်ပဲစီရတယ်လမ်းရှောက်ရတာပုံများတော့ကျွန်မတို့လမ်းမှာဖြတ်ကျော်ခဲ့ရတော့ဟိုသွားရစသွားရတော့ဘာမှမပါဘူးနော်ဟိုကားနဲ့သွားဆိုတော့ဘာရိုက်ခါမှမပါဘူးဒါပေမဲ့လုံလုံမဲမဲကိုဟာနကိုဆန်တော့ထဲ့သွားတယ်ပေါ့နော်တပီထဲ့သွားတယ်နော်ဟိုအကျော်အချောက်အကျော်လေးတွေကိုကျော်သွားတယ်ကျွန်မတို့ကားနဲ့သွားတဲ့ချိန်တော့ဟိုလူကြီးရ50နဲ့ရှိရောက်နာကျမတို့ဒီမှာဆိုတာရှိရောက်ပဲပါတယ်တခြားဖွဲ့တွေကတော့အဲ့ဒါတော့ကျမမသိဘူးเนาะအဲလမ်းမှာသူတို့ခက်ကြတော့ဗာရိုက်ခါမှမပါဘူးကျမဆိုသမင်းချက်ဖို့အိုးမှမရှိတာဝါဘူးနဲ့ချက်တယ်လေဝါဘူးနဲ့ချက်တော့ဟိုသမင်းဆားလည်းမများတဲ့ခါကျတော့ဝါဘူးနဲ့ပဲချက်တဲ့ခါကျတော့ဟိုဖက်ဟိုမလဲငါပြောရွက်လေးတွေခူးတာခင်းတာအဲ့လိုခွဲစားတာเนาะကလေးတွေကများတော့နာခွဲကွာခွဲချရကွာရှစ်ယောက်ပဲရှိရလေရှစ်ယောက်စာဆိုတော့တပူးနပူးပဲချက်အစာတီလောက်ပဲစားပေါ့တခြားအချောက်ဟိုမုံနေပါလေအဲ့လိုပဲစားတယ်เนาะကလေးတွေကတခြားကလေးတွေကတွေးတော့ပြေးလာကြတယ်လေအုံလိုက်ပြေးလာတော့ကျွန်မတို့မစိတ်မကောင်းတော့ကျွန်မသားတယ်တော့ငဲတယ်ဒါပေမဲ့ပြောတယ်အမေတဲ့သူတို့နည်းနည်းကျွေးလိုက်ပေါ့တဲ့သူတို့လည်းဗိုက်စားပြီဘောဆိုပါအေးအဲ့ဆိုလည်းမြတ်စားကြဆိုကျောင်းနေစာကလေးတွေပဲစားခိုင်းတယ်လူကြီးမစားကျမကဟိုစစ်ပြေးချောင်းရွာတယ်ရွာမှာစစ်ပြေးချောင်းတော့ဗါတယ်ဟိုအဟာရမုတ်ထုတ်တယ်ထုတ်ပြီးတော့သူများလိုက်ဝေတယ်လေအထုတ်ကြီးအဲ့ဒါနဲ့ပဲကျမတို့ဖြော်ဖြော်ပဲစားတယ်အဲ့ဒါနဲ့ပဲတက်ရှင်တယ်လို့ပြောမလို့လမ်းမှာပါရိုက်ခါမှမရှိဘူးကျမလမ်းမှာကတော့ချောင်းကြားတယ်မှာပဲအဲ့ရတဲ့ခါကျတော့ဒီမိုးရင်းဆိုတော့မိုးလာလို့ရှင်ပစ်လုံးနေတိလုံးနေလာတယ်ကြောက်ခဲနေတဲ့ဆင်းရဲကကြာအဲ့လိုနည်းနည်းကူမှုပုံမှာပဲဘုနာတက်နေတယ်အမူမူတဲပြီးမှအချောင်းလည်းပြန်ဆင်းရတယ်ကူမှုပုံလည်းအဲ့လိုမရဘူးနော်အဲ့နဲ့တိလုံးဆိုလည်းတေးသေးလေးမဟုတ်ကြီးတွေပဲရေကြီးလို့ရှင့်ဒီရဲမလားအဲ့လိုလာတယ်နော်တစ်ပင်အောက်မှာအဲ့ရင်တစ်ပင်ပေါ်မှာလည်းကွာကြည့်ရသေးတယ်တစ်ပင်အကိုင်းတွေလည်းကြားတယ်ဘုနာအဲ့လိုပင်ညခုညလောက်ဆိုကျွန်မဆိုအဲ့ရှင်ကိုင်းလို့ကလေးတွေကိုကျွန်မတညလုံးမိဖို့ပေးတယ်အဲ့လိုကိုရှင်နေပါလေရိုက်ပြီးတော့တော်တော်လေးကိုတော့ခါရောက်ခဲ့ရပါလေပြန်စေးစားလို့ရှင်ပြောဆရာဟောမရှိရောတော်တော်လေးတော့ခါရောက်ခင်းနေခင်းကငါပြောရနေပဲခင်းအဲ့ရဆရာဆောင်းကတထဲပဲပါချက်ချုပ်ဟူးဝဲလေအဝတ်စားဆိုလည်းအပေါ်မပါဘူးကလေးတွေလမမှုခြုံမှုကတော့ပါတယ်ပြောက်တစ်ခေအခြုံမှုကလေးနဲ့ပဲခြုံကြမယ်เออยีคนเนี่ยสรว่าคนเนี่ยสรยีชูจินสรไอ้หลอโมกาลีเนี่ยเว้ยฉုံนี้ชูจ้ะเว้ยเดี๋ยวตะเล่คล่ๆป่ะเนาะยีก็นอกเลยชูแล้วนะเว้ยแต่ไอ้อันนี้ไอ้ที่แค่มากระจุติยาเลยเปียวลุ
เยอะวาบุลินเนี่ยเว้ยจุ่มเช็ดเบียเอแค่จ้ามาเป็นอะไรเสียเข้าเลยเลยยีเลยเช็ดอะไรเลยเช็ดเช็ดจ้ามาเต้าจ้าบ่เล่นมาป่าไอ้วาควายเลยเนี่ยเว้ยตอนนี้มาด่าแต่เล็บป่าลูกทำไมเช็ดอะไรวาวาลินเนี่ยเว้ยเราแค่เช็ดยาเลยโอ้ยก็มีเช่นเราเข้าตัวอะไรเนี่ยเข้าตัวที่มาเยอะตัวจะมาไอ้ ป่าอะไรอยู่ดีสุดยอดดูเลยแบบตัวก็ล้มตีสมารถที่ที่เขาส่งไปเชี่ยวไปป่าไอเชี่ยวเขาจะมาเราหนาอย่างจะในตัวยาเสียมาเลยสิ่งสามารถที่มาจะเราจะมาจะมาจะมามีมีเดียบ้านเราไม่มาไม่ใช่ละมาเรามีตังเดียวว่าเขาเดอเราทายันในบริไลเย็บไปเดตัวมีใครนะวะเนาะอ่ะกองไรเราไปเนาะอ่ะเอร่าลินเนี่ยแบบพิเศษเนี่ยเราบอกตัวผู้เราบอกชื่อเส้น บ่อารมณ์เราเก่ามาเลยมันยากเลยไอ้มาเปลี่ยนใจเอาวะเนาะวันนี้ที่รู้ชื่อเสียงที่รู้เว็บเช่นนี้มาส่วนจะต่อเลี้ยวจะมาลดแค่แค่ชีเลยคุณยี่ต้าเช่นมาจะมาเราสาวนี้ตัวเนาะเป็นยังยี่จะมาเยอะดีกาจะมาเยอะบ่เนาะจะมาเป็นยังจะมาเยอะมาเลยเสียเลยลงเราไม่ชื่อเลยจะมาเยอะเก่ามาสาวนี้ชาวโลกยาเลยพี่มาเป็นเนาะเป็นยังยี่อดีกาเลยกะเลี้ยเป็นยังยี่บ่ ไทม์ยามันเนี่ยจะโดนกูเสพช่องสแกนมาชีเดียโดนละลาวิงโอเรียนเนี่ยบางเจ้ามาขยันเก่งแต่บ้าจ่อจ่าเราตรงอ่ะด้วยสูงมีเงี้ยแค่ละพี่ป่าเร่โดนละลาวิงอ่ะรถไทม์ยามันเนี่ยจะมาชีเดียโดนกูเสพช่องสแกนงูยาวละละเดนเนชีวีพี่ป่าเร่ ดอลลาร์เวอปาวเวสเปเชียลงาเราจ่อหาคุ้มสุดยิ่งไทม์เบชเชงูยาวนี่จ้าบ่าวีไทม์เบชเชงูยาวมาลากินกันเลยก็ที่สเปเชียลหน่วยหาปีสยามีนี่สยามในยามชิโร่เรตัวในงานการเนี่ยกูรับตั้งมาเก่าเสเปเชียลหน่วยกูลงชงเสียชาเรนี่ยาตะคุมาโคลงในไทม์คุยยาชีอังกูนี่ลูกสาวเปโบต้องสู้เกจ้าบ่าวี ดูแลยาบริเวณเอาจะได้สูบลุได้เวอร์ริพิลาบีอะไรได้เวอร์ริจังปีดูเรียจันเนียนี่จันเนียกูยังช่วยบีเสบิชังลากี้อะไรด้วยกูขามารอปีสยามีนี่สยามยามชีโร่บุลุสุจาบารีจ้าจังลงชงเสียชาเรนียตะคุมาโคลงขึ้นเปโบจังสุยาราพิเตลูตอนนี้กูเสบิชังสักครั้งเอาช่วยกอมดีกูรามูนอมุสิกาเปียบารี ทีนี้เอาโก้ลาไปรอสิชองเดสุวิเมเลไปรออันนี้ให้เราโชว์ตัวเราไม่รู้เลยไม่ใช่วะเนาะจำรู้จำรู้ต้องสูจินะก็ที่มาสิชองลานี่ได้โดนลูกุสคำมาสิชองลานี่ได้ลูทูดีโก้จำรู้อันนี้เนี่ยก็ในงาช้ามาวะเนาะในงาช้าอาช้าตมียาวะเนาะดิเทลดิเทลลุลาเดนียาดิเทลลูชงเดนียาโก้อาช้าในงาไม่พี่เป็นยังไม่พี่ปูเป็นลูชงเดนียาโก้ คุณลูกคุยเป็นเช่นนั้นวะเนาะอันนี้สองคุณลูกคุยเราต้องสูจินะบ่ฮะในงานการอันนี้เนี่ยสิบเอ็ดชาวหน่วยกูสานาตนาเรนี่เนี่ยในไทม์โบลงชงเสียชาเรนี่อาจคุกคุกพันดีเปโบเนี่ยในมีดีด่ารีกูส่งความปีทวีเนียรากูเลยส่งแต่ในอ่าวลงสองปีสิจินเนลูดอลลาร์วิงอ่ะเสพยาวารีจะมาจะมาเราในงานการต้องสูจินะบ่เนาะ จะมาบัวซีซีเซอร์อะไรพีแค่บีบีกูจะมาบัวอะไรจะมาพีแค่จะมาตามดูอยู่อะไรเรามีเชื่อเสพไปบ้างเนาะตาที่พี่ลามะน่าละน่าตาดีบ้างเนาะจะมาเราแทบไม่พีซีเชิงอะไรก็มุ่งเว้ยในใครสิ่งไหนบ้างตาเลวคุณพีซีเชิง กรณีที่ถ้าด้วยงาที่ถ้าการดูหาโดนกู้เสบียงสักครั้งก็ยาวชิลาจ้าไปแม่แล้วว่าลงจมูกมีชีโร่เรียบเย็นสักครั้งสิ่งลีเน่ปงเจ้ใจใครลาจ้าอาคุ้มส่วนใหญ่เอริเสียงสักครั้งนี่เลยส่งความปีโร่ไทม์เบชเชงูทวีโคลงนี้จ้าไปเสบียงสักครั้งนั้นมาลีเย็นนี่มาจากคณะเว็บยานี่เรียกตัวลีเย็นอันนี้ในกาเว็บปีไหนมาเสนอมีกู ในเงินการอันนี้เนี่ยกูยิ่งเล่าสองปีผู้ต้องสูนี่เนี่ยจ้างงานนี่ไปอ่ะคู่ลมอยู่ลีเนี่ยปงเจ้ใจใครขังเขียร์อะไรบ้างตอนนู้นกูเสบียงสักครั้งโอ้โหยี่กอมดียงสีมันยิ้มมูคนเราประกาศรอคู่ลมอยู่ต้องสูบไปดีแท้ปูลงเชียงเนี่ยเพราะว่ามีอย่างอ๋อเล่าปีสิฉันเนาะอุบมาสุดเลยเชียงจันทร์เราตัวอันเดียปีสองหน่อยปีสองที่เดือนเล่นในจีอันเดียกันนี้ปีเลยเชียงดีลีเย่อันเดียกันนี้โอ้ช่อช้าไหนไหมอันเดียช่อช้าไหนไหม สนิมอยู่เลยกูจันทร์รู้กูกูยิ่งพิเศษอุ้มมาสุดเลยเชียงอาลีวานิสิสแตนลูกที่เชียวเนาะอาลีมิวกูสิช่างได้มา
ูกูหยิบปีสีเฉยเนาะแต่ไม่ได้ดีมายากแค่หรอมาจนเราสีเฉยได้มาดีนูฟลายส่งพี่ตามมาไปผู้ในงานการกูหยิบต้องใช่ไหมท่านกรณีเนี่ยจะมาเสกเอาสิทธิ์กาลีจังเปลี่ยนตามมือเรื่องคุยไปเดี๋ยวจะได้สุดลุลูกสาวนี่แหละพี่สิบีช่างสักคันเจกูเลยบงเจได้ใครตายลูกสาวนาราจังในงานการนี้เนี่ยแต่สัญญาพ่อจีวีเนี่ยผู้บังพี่รอလေเจ้าရန်ကိုကာကွယ်နိုင်တဲ့လှုပ်ဆောင်မှုတစ်ခုကိုအမြဲဆုံးအကောင့်ထဲပေါ်ပြကြဖို့ခရီးနီအမျိုးသားတူးတက်ရေးပါတီ KNPP ကထပ်မံတောင်းဆိုထားပါတယ်။ကျွန်တော်တို့ဒီရက်သားတွေကိုတိုက်ခဲ့လို့ဒီမှာလောက်တာကတော့ကျွန်တော်တို့လူသားမျိုးနွယ်မျိုးဆိုင်ရာပေါ့နော်ရာဇဝမှုကိုပေါ်ပေါက်တင်ကျူးလွန်နေတာပေါ့နိုင်ငံတကာကပြည်ရဲ့သားနဲ့ကျွန်တော်တို့ဒီမြန်မာအစိုးရကိုဒီအပြစ်ဒဏ်ကနေကျင်းလို့ခွင့်မရအောင်ကျွန်တော်ရေးယူဆောင်ရွက်ဖို့ကြောင့်ဝိုင်းဝန်းပြီးမှလှုပ်ဆောင်ပြနေကြပြင်အခုရပိုင်းအတွင်းစစ်ကောင်စီတပ်ကထိုင်းဂရီနီနယ်စပ်တကျော်မှာလေရင်ပြန်ဝဲတာတွေကိုနေတိုင်းလုပ်နေသလိုလူထုတွေနေထိုင်တဲ့နေရာတွေကိုလည်းဥတီပြီးတော့ဘုံကျဲတိုက်ခိုက်တာတွေလုပ်နေတဲ့အတွက်ဒီလိုမျိုးထပ်မံတောင်းဆိုရတာဖြစ်တယ်လို့ဦးအောင်ဆန်းမြင့်ကဆက်ပြောပါတယ်ခုတလောကတော့လေရင်ကနေတိုင်းကိုဝဲတယ်ဟဲ့ဒါမှဟိုတော့ပေါ့ခံပြင်းကျဲသွားတယ်ဒီလိုမျိုးပါပဲနော်ဒါမဲ့ခုချစ်နေတာတွေကတော့ရက်သားကိုအဲ့ကလေးကမတိုက်တာတွေကျွန်တော်ကိုတွေးလာတယ်။ဒါမနေ့ကပြက်တွေပဲကြည့်လို့ရှိရင်ဘုရားကျောင်းတွေစာပေကျောင်းတွေပဲတက်တက်ဆီချတာပေါ့နော်။ပြက်တွေဒီမှာအလားတရားအားပြတာပေါ့အပြက်သားကိုတိုက်ခဲ့လို့မှာအဲ့ဒီခါတိုက်ခိုက်တယ်။ပြီးခဲ့တဲ့ဇူလိုင်လ12ရက်နေ့မနက်တနားရီအချိန်လောက်မှာစစ်ကောင်စီတပ်ကထိုင်းဂရီနီနယ်စပ်မှာရှိတဲ့စစ်ဘေးရှောင်စခန်းတစ်ခုတည်းကိုလေရင်နဲ့ပုံကျဲတက်ခိုက်ခဲ့တာကြောင့်စစ်ဘေးရှောင်တယောက်သေဆုံးခဲ့ရပြီးနှစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။စေကံဘာသာရေးအဆောက်အုံနဲ့လူနေအိမ်တွေထိမှန်ပျက်စီးခဲ့ရပါတယ်။အခုဆိုရင်ဒီစစ်ဘေးရှောင်တွေဟာလေရင်ကနေဘုံကျဲခံရပြည်နောက်ထိုင်းအာဏာပိုင်တွေရဲ့ခွင့်ပြုချက်နဲ့ထိုင်းဘက်ခြမ်းကိုရောက်ရှိနေပြီးအရေးပေါ်အကူအညီတွေလိုအပ်နေကြပါတယ်။ထိုင်းဘက်ခြမ်းကိုရောက်လာပြီးမဲ့ပလတ်စတစ်မိုးကားတွေကိုအမိုးလုပ်ပြီးဖြစ်တယ်လို့နေနေကြရပါတယ်။ဒါအပြင်ဇူလိုင်လ12ရက်နေ့မတိုင်ခင်17ရက်နေ့ည12နာရီအချိန်လောက်မှာလဲဖာဆောင်မြို့နယ်တဲကနေရာတစ်ခုကိုစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်ခဲ့လို့အသက်17နှစ်အရွယ်ကလေးငယ်တယောက်သေဆုံးပြီးအဆောက်အုံတွေထိမှန်ပျက်စီးခဲ့တယ်လို့လဲ KNPP ကဆိုပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းတိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့စစ်တပ်တို့အကြားတိုက်ပွဲတွေဖြစ်ပွားနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကဖွဲ့စည်းထားတဲ့ဒီဒုကကွေတပ်ဖွဲ့တွေနဲ့လည်းစစ်တပ်တို့အကြမ်းတိုက်ပွဲတွေဖြစ်ပွားလာခဲ့ပါတယ်။ဒီလိုအခြေအနေတွေကြောင့်ပြည်သူတွေဟာစစ်ရေးပဋိပက္ခဖြစ်ပွားရာဒေသကနေတနေရာပြီးတနေရာဘေးလူရကိုထွက်ပြေးတိမ်းရှောင်နေကြရပြီးနေထိုင်စားသောက်ရေးအပြင်အဖက်ဖက်မှအခက်အခဲတွေနဲ့ရင်ဆိုင်နေကြရပါတယ်။တိုက်ပွဲတွေဖြစ်ပွားနေတဲ့ဒေသတွေထဲမှာနေထိုင်ကြတဲ့ပြည်သူတွေကိုစစ်ကောင်စီတပ်ကဖမ်းဆီးနှိပ်စက်တပ်ဖြတ်တာလူသားတိုင်းကအပြစ်အသုံးပြုတာနေအိမ်တွေကိုမိရှို့တာပြည်သူတွေကိုရွာလုံးကျွတ်ထွက်သွားဖို့မောင်းထုတ်တာရွာရီတဲနဲ့ဒေသခံတွေလောက်ကန်စားတောက်နေတဲ့လုပ်ငန်းခွင်တွေတဲကိုလက်နက်ကြီးတွေနဲ့ပစ်ခတ်တာလေရင်နဲ့ဘုံကျဲတိုက်ခိုက်တာစတာတွေကိုလှုပ်ဆောင်လာခဲ့ပါတယ်။ဒါကြောင့်တော်လှန်ရေးအဖွဲ့အစည်းတွေနဲ့စစ်ဘေးရှောင်အရေးလှုပ်ရှားနေသူတွေကပြည်သူတွေကိုထိမှန်သိဆုံးစေတဲ့လေကြောင်းရံကိုကာကွယ်နိုင်ဖို့အတွက်လေရင်အန္တရာယ်နဲ့အကာအကွယ်ပေးနိုင်မဲ့စနစ်မျိုးကိုနိုင်ငံတကာအနေနဲ့ကူညီလှုပ်ဆောင်ပေးဖို့တောင်းဆိုနေပြီမဲ့ဒီနေ့အချိန်ထိတော့တစုံတရာထူးခြားလာတာမျိုးမရှိသေးပါဘူးလွတ်လပ်ရေးနဲ့အတူဒန်းတူအခွင့်အရေးကိုပိုင်ပြဋ္ဌာန်းခွင့်နဲ့ကိုယ်ကျမကိုယ်ဖန်တီးခွင့်တွေကိုအပြည့်အဝရရှိမယ်လို့တိုင်းရင်းသားတွေကအစပိုင်းမှာမျှော်လင့်ခဲ့ကြပါတယ်ဒါပေမဲ့အုပ်ချုပ်သူအစိုးရတွေကတိုင်းရင်းသားတွေလိုလားနေကြတဲ့တန်းတူအခွင့်ရေးကိုပိုင်ပြဋ္ဌာန်းခွင့်နဲ့ကုကျမကိုဖန်တီးခွင့်တွေကိုမပေးတဲ့အပြင်ပဟိုချုပ်ကင်မှုအပြည့်ဝကျင့်သုံးပြီးတော့တိုင်းပြည်ကိုအုပ်ချုပ်ခဲ့တဲ့အတွက်လွတ်လပ်ရေးရရှိပြီးတဲ့နောက်ပိုင်းကစတင်လာတဲ့ဒီပြည်တွင်းစစ်မီးဟာချုပ်ငိမ့်သွားတာမျိုးမရှိဘဲအခုချိန်ထိဆက်လက်ဖြစ်ပွားနေပါတယ်ပြည်တွင်းစစ်မီးကြောင့်စစ်ရေးပဋိပက္ခအတွင်းမှာရှိနေတဲ့ပြည်သူတွေဟာစစ်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်လာကြတာအခုဆိုရင်ပြေးစရာမီးနေစရာမရှိတော့တဲ့အခြေအနေကိုရောက်ရှိနေပြီဖြစ်ပါတယ်။ဒါကြောင့်တန်းတူအခွင့်အရေးကိုပိုင်ပြဋ္ဌာန်းခွင့်ကိုကျမကိုအပြည့်အဝဖန်တီးနိုင်တဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုအမြန်ဆုံးတည်ဆောက်နိုင်ဖို့စစ်ဘေးရှောင်တွေနဲ့နိုင်ငံတော်ဝန်ကပြည်သူတွေကမျှော်လင့်နေကြပါတယ်ရှင်။